ခုတင်ဆက်ပေးမယ့်သတင်းကတော့ဗကန်ဖျားဝန်ကျင်မှာနိုင်ငံသားသားတွေကိုတမ်ပယ်ဒင်နာပြုလုပ်မှုကိုအလန်ညွန့်အဖွဲ့မှကန့်ကွက်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဗကန်ရှေးဟောင်းယဉ်ကျေးမှုနယ်မြေအတွင်းဖျားတွေဝန်ကျင်မှာနိုင်ငံသားသားတွေကိုတမ်ပယ်ဒင်နာခေါ်ညစာစားပွဲပြုလုပ်ခါတဲခဲဧကခံနေမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံအလန်ညွန့်များအသင်းကကန့်ကွက်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံအလန်ညွန့်များအသင်းဥက္ကဋ္ဌဦးဆောင်ဝင်းချိုကပြောကြားခဲ့ပါတယ်။လက်ရှိမှာနေရာ၃နေရာကိုခွင့်ပြုထားတာရှိပြီးဖျားအနီးတစ်ဝိုက်မှာဖြစ်ပြီးဘာသာရေးအရာမစီလျော်တာကြောင့်အသင်းအနေနဲ့ကန့်ကွက်ကြောင်းစာပို့ပြီးဝန်ကြီးဌာနကိုတင်ပြထားတယ်လို့သိရပါတယ်။ရှေးဟောင်းဖျားပရဝံဒရိုင်းပြင်ပတ်မှာနိုင်ငံသားတွေကိုညစာနဲ့တဲခဲဧကန်လိုပါကစီကံချက်၁၄ချက်နဲ့အညီပြုလုပ်နိုင်ကြောင်းပကံရှေးဟောင်းသုတေသနဌာနကထုတ်ပြန်ထားပါတယ်။လက်ရှိတမ်ပယ်ဒင်နာခွင့်ပြုထားတဲ့နေရာ၃နေရာမှာရွှေနှင်းရင်တော်ဖျားဓမ္မရန်ကြီးဖျားနဲ့အိုထိန်ကုန်းဝန်ကျင်တို့ဖြစ်ပါတယ်။ဒီလိုတဲခဲအခန့်ခွင့်ပြုထားတာဟာယဉ်ကျေးမှုနဲ့မစီလျော်တဲ့အပြင်ရေရှည်မှာမလွတ်လားအပ်တာတွေဖြစ်လာနိုင်တဲ့အတွက်အသေးအနေနဲ့မကျင်းပစေလိုတာဖြစ်တယ်လို့သိရပါပါတယ်ရှင်။